ဖုန်းနံပါတ်နဲ့ MI account ဖွင့်နေကိုကျွန်တော်ပြောပြပေးခြင်းပါတယ်အခုနောက်ပိုင်းမီဖုန်းတွေမှာဒီဖောင်ထည့်မယ်ဆိုရင်ဘာလိုလာလဲဆိုတော့ဒါ MI account နေလိုလာပြီဒီ MIUI 91 funding အထက် MIUI 10ဖုန်းနေဆိုရင်ကျွန်တော်ဖောင်ထည့်မယ်ဆိုရင် Sogi Time V2 လေးကိုထည့်ရတယ်အဲ့ဒီချိန်မှာဘာလိုလာပြီလဲဆိုတော့မီ account လိုလာပြီအဲ့ဒီလိုအပ်ချက်အတွက်ကျွန်တော်ဒီဗီဒီယိုလေးနဲ့မီ account လုံနေကိုကျွန်တော်ပြပေးမှာကိုယ်မှာရှိတဲ့ဖုန်းနံပါတ်နဲ့မီ account ဖွင့်နေပါเนาะဒါလူတိုင်း live ဖွင့်လို့ရတယ်ဒီနည်းလေးတော့အဲ့တော့ကိုယ်မှာ browser တစ်ခုရှိမယ်เนาะဒီအပြရန် browser ပဲဖြစ်ဖြစ်ဒီ Chrome browser ပဲဖြစ်ဖြစ်ပါเนาะကိုယ်ကြိုက်တဲ့ browser ကိုတုံးလို့ရတယ်အဲ့တော့ကျွန်တော် Chrome နဲ့တုံးနေကြဆိုတော့ Chrome browser လေးကိုဖွင့်လိုက်မယ်ပြီးဒီလိမ့်စာရိုက်တဲ့ဘာမှာ i.mi.com เนาะi.mi.com ကိုရိုက်ပြီးတော့ဒီ next သွားပေးလိုက်เนาะ i.mi.com ရောက်ပြီဆိုရင်ဒီမှာ sign with mi account တွေ့လိမ့်မယ်เนาะ sign with mi account လေးကိုတစ်ချက်နှိပ်ပေး sign with mi account နှိပ်ပြီးရတယ်ဘာတွေ့မလဲဆို create account တွေ့လိမ့်မယ်เนาะအဲ့တော့ကျွန်တော်က account တစ်လုံးမှာဖြစ်တဲ့အတွက်ဒီ create account လေးကိုနှိပ်ပေးလိုက်the create account လောက်တာဒီ create user phone number ပါเนาะ create user phone number ကိုနှိပ်ပေးလိုက်ပြီးကျွန်တော် country region မှာဒီမြန်မာရွေးပေးမယ်ပြီး phone number ထည့်ရမယ့်နေရာမှာအပေါင်း69ခံပြီးသားဖြစ်တဲ့အတွက်69ကနေစထည့်ပေးမယ်အခုကျွန်တော်ဖွင့်မဲ့ phone က MPT နဲ့ဆိုတော့3969639ဒါကျွန်တော်လက်ရှိဖုန်းနံပါတ်ထည့်ထားတဲ့ SIM card ပေါ့နော် SIM card ရဲ့နံပါတ်ပြီးအောက်ကစာအလိန်လေးတွေကိုရိုက်ပေးလိုက်မယ် V အကြီးဆိုရင် V အကြီး V အကြီး U အသေးဆိုရင် U သေး W အကြီး C အကြီး N အသေး R အသေးပြီးရင်ဒီအောက်က create MI account လေးကိုနှိပ်ပေးလိုက်အဲ့ဒါဆိုရင်ဒီအပေါင်း69649639039နဲ့ကိုအမမက်ဆီလီဇောင်ရောက်လာလိမ့်မယ်เนาะ OPD ကုတ်ဆိုတော့0443အဲ့0443ကိုဒီ verification ကုတ်နေရာမှာပြန်ရိုက်ထည့်ပြရမယ်0443ပြီး next လို့ပြောလိုက်တဲ့နဲ့တော့ mi account password ကိုကိုလုံးမဲ့ mi account password ဒီမှာထည့်ရပြီเนาะအဲ့ဒါဒီ mi account password လေးထည့်ပြလိုက်အပေါ်နဲ့အောက်နဲ့ကလုံးဝပုံစံအားတူနေရမယ်เนาะender password ရယ် reender password ရယ်အပေါ်နှမ်းအောင်နဲ့ကိုထည့်ပြီးတဲ့မိအကောင့် password တူနေရမယ်ပြီး password တွေအကုန်လုံးက8လုံးကနေ16လုံးအတွင်းရှိရမယ် number တွေလည်းပါရမယ်စာသားတွေလည်းပါရမယ်အဲဒါကျွန်တော်က default password ဖြစ်တဲ့ကျွန်တော်ကတော့ mantaley 113ဒါဥပမာပေါ့နော် mantaley 113MANTALEY 113ပါတဲ့အတွက်ကနန်းနေလဲပါတယ်မန္တလေးဆိုတဲ့အတွက်စာသားတွေလဲပါတယ်ပြီးရင် capital letter စလုံးအကြီးလဲပါတယ်ဒီလိုမျိုးပြည့်စုံတဲ့ password လေးတွေထည့်ပေးရမယ်ဥပမာ YANGON ရန်ကုန်113အဲ့လိုမျိုးသို့မဟုတ်အောင်အောင်ဆိုရင်လည်းအောင်အောင်4569နော်ကိုကြိုက်တဲ့နာမည်လေးရယ်ကိုကြိုက်တဲ့ကနန်းလေးတွေကိုတွဲပြီးထည့်ပေးရမယ်၈လုံးထည့်လဲမနည်းရဘူး16လုံးထည့်လဲမများရဘူးအဲ့ဒါကျွန်တော်အပေါ်အောက်မန္တလေး113ပဲထည့်လိုက်မယ်ပြီးရနဲ့ကျွန်တော်တို့အပေါ်အောက်တူပြီဆိုတာနဲ့ဘာလုပ်မလဲဆိုရင်စမစ်နှိပ်ပြီးမယ်နော်အဲ့ဒါအပေါ်မှန်အောင်ပြင်ရိုက်ပေးလိုက်မယ်ပြီးရနဲ့ကျွန်တော်စမစ်ပေါ့နော်စမစ်ဒါဆိုရင်ကျွန်တော်ရဲ့ MI account ID လေးကရသွားပြီ account created ဆိုတော့စာသားလေးပြသွားပြီဆိုရင်ဒါမီအကောင့်ရသွားပြီမီအကောင့်ရယူဆိုရင်တော့ဘာပေးမလဲဆိုရင်မီအကောင့် ID ပေးလိုက်မယ်အဲ့မီအကောင့် ID ကိုကျွန်တော်ကတေချာမှတ်ထားဖို့လိုတယ်เนาะအားကြောင့်ဒီ Xiaomi ဖုန်းမှာပါတဲ့ဒီ note ထဲကနေကျွန်တော်တို့မီအကောင့် ID လေးတေချာမှတ်ပေးထားမယ်ပြီးရင်ကိုပေးထားတဲ့ password လေးမှတ်ပေးထားမယ်ပြီးတော့ကျွန်တော်တို့ဖွင့်တဲ့ဖုန်းနံပါတ်လေးမှတ်ထားမယ်ဒါဆိုရင်ကျွန်တော်တို့ဖုန်းနဲ့ firmware တွေပါပြန်တင်နေဆိုရင်မီအကောင့်ပြန်တောင်းနေဆိုရင်လည်းမှတ်ထားတဲ့မီအကောင့်လေးပြန်ထည့်ပေးလိုက်လို့ရတယ်เนาะ39462639039အခုစရင်ကျွန်တော်ဒီနံပါတ်နဲ့မီအကောင့်ဖွင့်လိုက်တယ် password ကို mandalay 113ပေးလိုက်တယ်ပြီးရင်မီက ID လေးရသွားပြီအဲဒါကျွန်တော်ဖုန်းမှာ login ဝင်မယ်เนาะဖုန်းနေပါထည့်လို့ရအောင်
ဆိုတော့အခုဘယ်ကိုသွားမလဲဆိုရင် setting ကိုသွားပြီးမယ်နော် setting ကိုသွားပြီးရင်အောက်နန်းဆွဲချလိုက်မီအကောင့်ဆိုတာတွေ့လိုက်မယ်အဲ့မီအကောင့်ထဲကိုထပ်ဝင်ပြီးမီအကောင့်ထဲကိုထပ်ဝင်ပြီးပြီးရင်ခုကျွန်တော်တို့အပေါင်း95ခံပြီးရိုက်ပေးလိုက်မယ်အပေါင်း95ဒီမို့ဖုန်းနံပါတ်နဲ့မဝင်ချင်ဘူးဆိုရင်လည်းဒီမှာမီအကောင့် ID နဲ့ဝင်လို့ရတယ်နော်ဒီမှာမီအကောင့် ID နဲ့ဝင်လို့ရတယ်အားလုံးကျွန်တော်မီအကောင့် ID နဲ့ပဲဝင်ပြလိုက်မယ်နော်မီအကောင့် ID လေးကိုကျွန်တော်တို့ copy ကူးမယ်ပြီးရင်ဒီမှာအကောင့်ဝင်မယ့်နေရာမှာ paste ချမယ်ပြီးနောက်တစ်ခါ enter password နေရာမှာကျွန်တော်တို့ထည့်ထားတဲ့ password လေးကိုကျွန်တော်တို့မရိုက်ထည့်ချင်လို့ copy ကူးပြီးတော့ paste လုပ်လိုက်မယ်ပြီးရင် sign in နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်မီအကောင့်ဝင်နေဒီချိန်မှာတော့ option တစ်ခုကို on ခိုင်းလိုက်မယ် sizing ဆိုတဲ့ဟာရယ် find device sizing ဆိုတဲ့ဟာ on ထားရင်မီအကောင့်ထဲကို contact တွေ note တွေ message တွေမှတ်ပေးလိုက်မယ် sizing ဆိုတဲ့ဟာ offline အကောင့်ထဲကို contact တွေ note တွေ message တွေမမှတ်ပေးဘူးအဲဒါကျွန်တော် sizing စနစ်ကိုကြိုက်တယ်အကောင့်ထဲကို contact တွေ note တွေ message တွေမှတ်ပေးထားတဲ့အတွက်နောက်ထပ်ဖုန်းတစ်လုံးချင်းလဲအဲ့အကောင့်ရိုက်ထည့်လိုက်တာ ਨੇ contact တွေ note တွေ message တွေပြန်ပေါ်တော့အဆင်ပြေတယ်ကဲအဲ့တော့အောက် find device ကဘာလောက်လောက်တာလဲဆိုတော့ဖုန်းပျောက်သွားရင်ရှာဖို့ပေါ့နော် find device လေး on ထားရဆိုရင်ကျွန်တော်ဖုန်းပျောက်သွားရဆိုရင် i.mi.com သွားပြီးတော့ဒီမီကောင်လေးရိုက်ထည့်ပြီးရှာလို့ရတယ်ကဲအဲ့တော့အဲ့နှစ်ခုလုံးကျွန်တော်တို့ online ရင်ဒါဆိုဖုန်းထဲမှာမီကောင်ရောက်သွားပြီเนาะအခုကျွန်တော်ဒီမီကောင်ဖွင့်တဲ့သင်ခန်းစာလေးကိုဒီမှာနေမယ်အဆုံးတက်ပေးလိုက်မယ်เนาะ